ဆာလံကျမ်းအခန်းကြီး124အငယ်1မှ4ထာဝရဘုရားသည်ငါတို့ဘက်မှရှိတော်မူလင်ဟူသောစကားနှင့်ချီ၍ဤတွေလံအမျိုးဆိုရသောစကားဟူမူကားထာဝရဘုရားသည်ငါတို့ဘက်မှရှိတော်မူလင်လူတို့သည်ငါတို့ယံဘက်၌နေကြသောအခါအမျက်ထွက်၍ငါတို့ကိုအသက်နှင့်တကွမြူချသည်တကားထိုအခါငါတို့ကိုရေသည်လွှမ်းမို့၍စီးသောရေသည်ငါတို့အသက်ဝိညာဉ်အပေါ်မှကျော်သွားပြီတကားအငယ်ငါမရှစ်ဆောကားသောရေတို့သည်ငါတို့အသက်ဝိညာဉ်အပေါ်မှကျော်သွားကြပြီတကားသူတို့သွားနှင့်ကြိုက်ခဲရဖို့ငါတို့ကိုအံ့တော်မမူသောထာဝရဘုရားသည်မင်္ဂလာရှိတော်မူစေတည်းငှက်သည်မုတ်ဆိုးတို့၏ကြော့ခွင်းတဲကလွတ်တကဲ့သို့ငါတို့အသက်သည်လွတ်လျက်ရှိ၏ကျော်ခွင်းပြတ်၍ငါတို့သည်လွတ်ကြပြီးကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူသောထာဝရဘုရား၏နာမတော်အားဖြင့်ငါတို့သည်မဆခြင်းကျေးဇူးကိုခံရကြသည်